ဒီဇလိုင်လေးကတော့လူမဲတွေအောင်ဆိုးတဲ့ကာလာတစ်ခုအကြောင်းကိုရိုက်ကူးထားတာပါဒီကာလာမှာတော့လူမဲတွေကစီပွားရေးပိုင်း၊တိတ်ပံကိစ္စတွေနဲ့နိုင်ငံရေးပိုင်းတွေမှာလည်းအကြီးအကျယ်ဖြစ်နေတဲ့အပြင်သချင်းတွေ၊ဂီတာတွေ၊အမှုပညာပိုင်း၊စာရတွေအကုန်လုံးပဝင်ပတ်သက်နေကြပါလိမ့်လူပြူတွေကတော့မကောင်းမှုတူးရက်တွေအကုန်လုံးကြပြီးလူမဲတွေရဲ့အလုပ်သမားတွေဖြစ်နေရရှာပါတယ်ဒီလိုမျိုးပြောင်းမြကပကြီးရဲ့ဇာတ်လမ်းအစမှာတော့လူမဲမိသားစုတို့ကတာဒီယပ်သောမတ်စ်ရဲ့အိမ်မှာညတာဆားပွဲလုပ်နေချိန်လူပြူတွေကရုံညာန်ကြောင်ပြောပြနေကြပါလိမ့် နာဒာကမှာတော့တကြားလုံးထုတ်တဲ့ဆယုံမှာ Phinknox ဆိုတဲ့လူပြူအလုပ်သမားတစ်ယောက်ရှိပါရယ်။နောက်တော့သူကအလုပ်ပြေးတာနဲ့လူမဲစီနီယာတွေခိုင်းလို့ Darius ရဲ့အိမ်ကိုပတ်ဆဲသွားပူပါရယ်။အဲလိုနဲ့ပဲ Darius ရဲ့အိမ်ကိုယောက်တော့အိမ်ပေါ်လူပြူမကတကြားလာဖွင့်မိပါရယ်။နောက်တော့ Phinknox က Channel ကိုယောက်သွားခဲ့ပြီးအိမ်မြင့်ကြီးတွေကကုတ်တလုံးနဲ့မိမတယောက်ကိုမြင်းသွားခဲ့ပါရယ်။အဲဒီမိမကတော့ Darius ရဲ့ဇနီးမေလကန်ပဲဖြစ်ပါရယ်။ Darius ကသူ့ရဲ့ဇနီးကြောလေးကိုကြည်နေတဲ့ Phinknox ကိုမြင်သွားပြီးဒေါသထွက်သွားတာပေါ့။ ဒီလိုန no ဲ e e ့ပါစယ်ပိုပြီးဖီနော့စ်ကအိမ်ကိုပြန်လာရင်လမ်းမှာလူပြူတွေကိုလူမဲရဲတွေကအနိုင်ကျင့်နေတာတွေ့ခဲ့ရပါတယ်။အိမ်ကိုပြန်ရောက်တော့အိမ်ဒီနာချင်းတွေကစူညံနေလို့သွားမစုဖို့ပြောလိုက်ရပါသေးတယ်။အိမ်내ရောက်တော့သူရဲ့သားလေးဒော်နီးစ်နဲ့ကလေးဦးဝဲလေးကိုជីထားတဲ့သူရဲ့မိမ္မာမရှာကဖီနော့စ်ကိုနုနုထွေထွေချိုးဆိုးကြပါတယ်။သူတို့တွေညစာစားပြီးတဲ့နောက်မှာတော့ဖီနော့စ်ကသူ့မကြခင်ယာရူတိုတော်တော်မှာမကြခင်မှာပဲပအဝင်ချင်းကောင်ကိုအိမ်ပြောင်းကြမယ်လို့သူရဲ့မိမ္မာကိုပြောလိုက်ပါရိတ်။ တပမှာတော့တာရီရဲ့အိမ်မှာနောက်ထပ်ပါတီပွဲတစ်ခုကျင်းပနေကြပါတယ်။ဧည့်သည်တွေမပြန့်နေမှာပဲတခြားလုံးဆက်ယုံပိုင်ရှင်လိုနီကနောက်တစ်ခါသူ့အိမ်ကိုပါဆက်ပို့ရင်အရင်ပို့တဲ့သူကိုမတုံပဲလူသစ်လေးကိုပြောလိုက်ပါတယ်။အဲ့လိုနဲ့နောက်တစ်ရက်မှာတော့တခြားလုံးဆက်ယုံပိုင်ရှင်ရဲ့ဦးစည်းမှုယာဒူကလေးလေးလက်နေရမှလို့သူ့ရဲ့ယာဒူကိုတိုးပေးဖို့အတွက်ပင်းနော့စ်ကလီလုံကိုပြောပြပါတယ်။ဒီတော့လီလုံကလည်းအိမ်မှာသူစဉ်းစားပေးမယ်လို့ပြောခဲ့ပါတယ်။သူ့စကားကိုအလေးမထားတယ်လို့ပြောနေတဲ့လီနုံးကိုဂျီပြီးပင်းနော့စ်လည်းသူ့ကိုပို့ပြီးအမှတ်ရအောင်လို့သူ့လိုမျိုးအလုပ်တွေခြေစစခဲ့တယ်လေဆိုတာကိုပြောပြပါတယ်။ ဒီလိုပြောနေအရင်နေ့ကတာရီယက်စိအိမ်ကိုပါစယ်သွားပို့ပြတဲ့အကြောင်းမှပါသွားခဲ့ပါလိမ့်။ဒီစကားလဲဂျာရောလီလွန်ကပိနော့စ်ကိုဒီစက်ယုံကနေအလထုတ်ပြရမယ်ဆိုတဲ့အကြောင်းပြောလိုက်ပါတယ်။ဒါကိုဂျာရောပိနော့စ်လဲရှော့ရသွားပြီးအခုလိုပါလို့အကြောင်းပြချက်မှရှိပဲသူကိုအလထုတ်တာကိုလက်မခံနိုင်ဘူးလို့ပြောခဲ့တာပေါ့။ဒီတော့လီလွန်ကလည်းသူတို့လိုဆုံးဖြတ်ရတာကစက်ယုံအတွက်ရောမင်းအတွက်ပါကောင်းတယ် lambda လို့ပိနော့စ်ကိုရှင်းပြခဲ့ပါရဲ့။ ဒါပေမဲ့페노스ကအချေ ग ग ာင်းရင်ကိုတရတရလေးမိကြတော့မင်းဒါရီယက်စ်အိမ်ကိုရအောင်ကသူ့ရဲ့မိမားကိုတွားချောင်းကြည်တာမလို့အခုလိုမျိုးအလောက်ထုတ်ပြရမယ့်အခြေအနေတွေဖြစ်သွားတယ်ဆိုပြီးပြောပြခဲ့ပါတယ်။ဒီတော့페노스လည်းဒါရီယက်စ်အိမ်ရှေ့ကိုထက်ရောက်သွားခဲ့ပြီးနားလည်မှုလွဲတာကိုပြေရှင်းဖို့အတွက်အိမ်ပေါ်လူပြူမာကိုတကားဖွင့်မြေကိုပြောခဲ့ပါတယ်။ဒီတော့အိမ်ပေါ်မှာကလည်းဒီအချောင်းကိုဒါရီယက်စ်ကိုသွားပြောပြမိပေမဲ့အရေးကြီးတဲ့အစည်းဝေးတစ်ခုလုပ်နေတာမလို့페노스ကိုလက်ခံမတွေ့ခဲ့ပါဘူး။ ဒါပေမဲ့လေပီနော့စ်ကအိမ်ရှိမှတနိုင်လောက်ဆက်ပြီးဝင်းဝဲတောင်းနေတော့မှဒီလိုနဲ့နောက်ရက်မှာတော့ပီနော့စ်ကအလုရှာဖို့အေဂျင်စီကိုသွားပြီးအလုရှာခဲ့ပြီးမဲ့သူရမယ့်အလုတွေကလာကအရန်နေပြီးမလောက်မင့ဖြစ်နေကြပါတည်းအဲ့လိုနဲ့ပဲသူရဲ့အိမ်ကိုကားမောင်းပြန်လာခဲ့ပြီးလမ်းမှာပဲကန်ဆိုးစွာကားထားပြီးပြက်ပြီးရပ်သွားခဲ့ပါတည်းဒီတော့ပီနော့စ်လည်းကားကိုထားခဲ့ပြီးလမ်းလျှောက်ပြန်ခဲ့တာပေါ့ဒါပေမဲ့လူမဲရဲတွေနဲ့တရတဲ့တိုးပြီးသူ့ကိုလက်အပေါ်မြောက်ခိုင်းခဲ့ကြပါတည်းနောက်ပြီးကားပေါ်ကຫມောက်ချာကအနူချမ်းဖက်နေသလိုမျိုးတခြားလူပြုပ်အုပ်စုတွေရောက်လာပြီးပီနော့စ်ကိုဒီတိုင်းထားခဲ့ဖို့လူမဲရဲတွေကိုပြောနေပါတည်း အဲ့ဒီနောက်ပြောမရတဲ့ဆုံးလူပြူအုပ်စုကအရက်ပလင်းတွေနဲ့ရဲတွေကိုပစ်ပောက်ကြပါတယ်ဒီလိုနဲ့လူမဲရဲတွေကတော်သားထွက်ပြီးပီနော့စ်ကိုဝိုင်းရိုက်ကြတာပေါ့အဲ့လိုနဲ့ပဲပီနော့စ်ကဒန်ရားတွေပလက်ပွားရလာပြီးအင်ကိုပြန်ရောက်လာခဲ့ပါတယ်သွေးတန်တရရဲနဲ့ပြန်လာတဲ့သူ့ရဲ့ယောက်ျားကိုမြင်ပြီးမာရှာလေးလန်သွားခဲ့တာပေါ့မာရှာလေးယောက်ျားကိုဆီးထဲ့ပြီးရင်လည်းမြေပိုင်ရှင်ကအိမ်လာကအပြိမချေဘူးဆိုရင်ဒီအိမ်ကနေထွက်သွားဖို့ခြိမ်းခြောက်နေတဲ့အကြောင်းပြောပြပါတယ်အဲ့လိုနဲ့မင်းနဲ့ရောက်လာတော့မြေပိုင်ရှင်ကရဲနေအောင်တဲ့တူပီနော့စ်ရဲ့အိမ်ကိုယောက်ချလာပါတယ်အခုချင်းပြစ္စည်းတွေထုတ်ပေါ်ပြီးဒီအိမ်ကနေထွက်သွားဖို့လာပြီးပြောတာပါ ဒီလိုနဲ့သူတို့လည်းအရေးကြီးပစ္စည်းတွေကိုထုတ်ပိုးပြီးတဲ့နောက်မှာတော့မာရှာရဲ့အမေကရောက်လာပြီးသူ့ရဲ့သမက်ကိုအပြစ်မရှိတဲ့ဘလဘလလာကောင်းဆိုပြီးအော်ဟစ်ပြောဆိုကသူ့သမီးနဲ့ကလေးတွေကိုခေါ်ပြီးထွက်သွားခဲ့ပါရဲ့။ဒါပေမဲ့ပီနော့စ်ကိုတော့မင်းတော်ငါးရီမှာအခန်းမရှိဘူးလို့ပြောကထားပြစ်ခဲ့ပါရဲ့။ဘယ်သွားလို့သွားမှန်းမသိတဲ့ပီနော့စ်ကလည်း 30S အင်ရှိကိုတွားရည်နေတာပေါ့။ဒီအချိန်မှာပဲ 30S ကပီနော့စ်ကိုမြင်ပြီးမင်းကဘယ်သူလဲဘာလာလုပ်တယ်လဲလို့မေးခဲ့ပါရဲ့။သူ့ကိုမဟန်ပြီးတဲ့ 30S ကိုပီနော့ကတနက်နဲ့ထောက်ပြီးငါတို့စကားပြောမှဖြစ်မယ်လို့ပြောလိုက်ပါရင်။ နောက်ပြီးငွေမောက်ချရထားတဲ့စာရွက်ကိုထုတ်ပြပြီးငါကူမင်းအခုချင်းဒီငွေပမာဏပေးဆိုပြီးတနက်ထောက်ကချင်းချောက်ပြောဆိုခဲ့ပါတယ်။ဒါရီယပ်စ်လည်းဒီလောက်ငွေတော့ငါမရှိဘူးလို့ပြောတာနဲ့ဘန်ကူမောင်းဖိုင်လိုက်ပါတယ်။အဲ့လိုနဲ့ဘန်ကူရောက်တော့ငွေထုတ်ဖို့ပြောလိုက်မိပေမဲ့ဘန်ကကအခုပိတ်သွားပြီမလို့ထုတ်ပေးမရဘူးလို့ဆိုပါရဲ့။ဒီတော့ဒါရီယပ်စ်ကလည်းသူ့ကိုပီနော့စတာမှာရောက်ပြီးငွေထုတ်လို့ရတဲ့ဘဏ်ဝင်တန်းကိုချင်းချောက်ပြောဆိုနေပြန်ပါတယ်။ဒါပေမဲ့မူမမှန်တာပြီးပေါ်သွားမှဆိုတာနဲ့ပီနော့စကဒါရီယပ်စ်ကိုကားဆက်မောင်းခိုင်လိုက်ပါတယ်။ အဲ့လိုနဲ့တူရိုနီယော့စ်ကတော်ရဲကိုယောက်လာကြပြီးပီနော့စ်ရဲ့ကုံကာနာကိုယောက်တော့ကုံကာပေါ်တက်သွားခဲ့ပါရယ်ဒါပေမဲ့ဒီတစ်ခါမှာတော့ပီနော့စ်ကကာမောင်ဘီတာရီယက်စ်ကိုတော့ပေးမှထိုင်ခိုင်းကတန်းတန်းနဲ့ချိန်ထားပါရယ်အဲ့လိုနဲ့အချိန်နှောင်းကြောင်ခီးဆက်ပြီးတဲ့နောက်မှာတော့ပီနော့စ်ကအရင်ကနေဘူးတဲ့နေရာကိုယောက်လာခဲ့ပါရယ်ဒီကိုယောက်လာပြီးအဲ့ဒီနေရာဟာတာရီယက်စ်တို့နေရာထပ်ပိုးပြီးလုံကြုံတယ်လို့ပြောခဲ့ပါရယ်နောက်ပြီးပီနော့စ်ကသူအခုလိုအဖြစ်ပြခဲ့ရတဲ့အတွက်တာရီယက်စ်ကိုအပြစ်တင်ပြောဆိုနေပါရယ်ဒီလိုမျိုးပြောဆိုနေတာတွေကိုကြာတော့တာရီယက်စ်လည်းငါမင်းကိုဘာလို့မှုလေဘာ냐တာရကါလို့ဆိုပြီး ဒီတော့မာပင်နော့စ်ကလည်းခနေပြုံးပြုံးလိုက်ပြီးငါကအရင်ရက်ကမင်းရဲ့အိမ်ကိုပါဆယ်လာပို့တဲ့သူလို့ပြောလိုက်ပါတယ်မင်းအချွန်နယ်မှာလို့လီလုံငန်းကားကိုအလုပြုတ်လိုက်တာမင်းကြောင့်ဆိုပြီးသရက်စက်တွေဆွဆွဲနေပါတယ်ဒီတော့တာရီယပ်စ်ကငါမင်းကိုအလုပြုတ်ခိုင်းတာမဟုတ်ပါဘူးလူလဲပြီးပို့ခိုင်းတာပါလို့လီလုံကိုပြန်ပြီးပြောခဲ့ပါတယ်နောက်ပြီးတာရီယပ်စ်ကငါလီလုံကိုဖုန်းခေါ်ပြီးပြန်ပြောပေးမယ်လို့ပြောပြမိပေမယ့်ပင်နော့စ်ကလက်မခံဘဲဘန်ဒီဖွဲ့မဲ့တင်းနေတာနဲ့ထီတော့စောင့်ဖို့ပြန်ပြီးပြောခဲ့ပါတယ် Erinaldo Pinos က Darius ကိုသားတော်ဆိုင်ကိုခေါ်သွားပြီးညသာဝဲချွေးခဲ့ပါရဲအဲ့ဒီအချိန်မှာပဲအပြင်ကလူပြူအုပ်စုတွေကကားထဲရောက်လာပြီးစုညာစုညာလုကြတာပေါ့ဆိုင်တွေကတအူတီတော့လူမဲကောင် Darius ကိုမြင်တော့ဒီလူအုပ်စုကရန်ထရှာဖို့ပြင်နေခဲ့ပါရဲဒါကတော့ Pinos ကလည်းရိတ်မိပြီး Darius ကိုခေါ်ကဆိုင်တွေကလည်းပြန်ထွက်သွားတော့လူပြူအုပ်စုကသူတို့ကိုပိုက်ပြီးတိုက်ခိုက်ပါရဲ Pinos ကသူ့မှာပါတဲ့သဏ္ဍကိုထုတ်ဖို့လုပ်ပြီးမဲ့သဏ္ဍကိုလူပြူတကောင်ကပြစ်ထုတ်လိုက်ပါရဲဒီလိုမျိုးရွေးရတဲ့ဖြစ်နေတော့ Cyber Shin ထွက်လာပြီး True Rifle နဲ့လူပြူတကောင်ကိုပြစ်လိုက်ပါရဲ ဒီတော့မှလူရန်ကားလူဖြူအုပ်စုလဲကြောက်ပြီးထွက်ပြေးသွားတာပေါ့ဒီတော့페노스လဲသူ့တနက်ကိုပြန်ယူပြီးငေါကြည့်နေတဲ့ Darius ကိုဆွဲထုတ်ကထွက်သွားခဲ့ပါတယ်နောက်တော့ Troenia ဟာအင်ဟောင်းကြီးတစ်လုံးစီယူလာပြီးအင်းလေးကနေ Slanthe ဆိုတဲ့လူအဖိုးကြီးကဒီတညာတဲခိုးဖို့အတွက်ခွင်းတောင်းခဲ့ပါတယ် Stanley ဟာလဲလူမဲပါလာတယ်လို့ခွင့်မပြုဘူးလို့ပြောလိုက်တာနဲ့페노스လဲတနက်ကိုမိုးပေါ်ထောင်ပြစ်လိုက်မှာ Stanley လဲခွင့်ပြုခဲ့ပါတယ်နောက်တစ်ရမှာတော့페노스ကစားသောဆိုင်အနီကို Darius ကိုညစာလိုက်ကျွေးပြန်ပါတယ် ဒီလိုနဲ့စာနေတော့ 30s ကသူ့ရဲ့အင်ကိုဖုန်တကောခေါ်ဝင်ပြဖို့အတွက်ပီနော့စ်ကိုပြောခဲ့ပါရယ်။နောက်ပြီးသူ့အိမ်ရောက်တာနဲ့ပီနော့စ်ရှားပိုင်ဝင်လုပ်ပိုင်ဝင်ပြီးပြန်အောင်လှုပ်ပြီးမှလို့သူ့ကိုလှုပ်ပေးဖို့လည်းပြောနေခဲ့ပါရယ်။ဒီတော့ပီနော့စ်လည်းငားလှုပ်ပေးလိုက်ရင်မင်းကရဲအုပ်တိုင်မှာဖို့ဆိုပြီးမလှုပ်ပေးခဲ့ပါဘူး။အဲ့လိုနဲ့ခဏနေတော့ပီနော့စ်ကပတ်စံသွားရှင်နေတုန်း 30s ကထွက်ပြေးခဲ့ပါရယ်။ဒီတော့မှပီနော့စ်လည်း 30s ကိုအနောက်ကနေလိုက်ဖမ်းရတာပေါ့။အဲ့လိုနဲ့ 30s ကသူ့နောက်လိုက်လာတဲ့ပီနော့စ်ကိုပုံမှုနေရရှာရင်လမ်းပေးအိမ်တိမ်ရှိမှအိမ်တကားတွေကိုခောက်ကြည့်ပါရယ်။ ဒါပေမဲ့ဘသူကမှတကလားမဖြစ်ကြတော့တက္ကာကိုဖျက်ပြီးအိန်းတွေဝင်လာခဲ့တာပေါ့နောက်တော့အိန်းတွေကဖုန်းနဲ့သူ့ရဲ့မိန်းမကိုဖုန်းဆက်ပြီးသူ့စီကိုရဲရီလှုပ်ပေးဖို့ပြောလာခဲ့ပါဗျ။သူ့မိန်းမကလည်းအခုပဲနေရာမှာလဲလို့ပြန်မိခဲ့ပြီးမဲ့သူကတော့တည်တည်ကြာကြမသိခဲ့ပါဘူး။အဲ့ဒီအချိန်မှာပဲအိန်းရှင်လူပြူကောင်မလေးကသူ့ကိုတနက်တဲ့ချိန်ပြီးတကူးလို့အော်တဲ့ကောင်မလေးကအဖေလေးပြေးဆင်းလာခဲ့ပါ रे ။ဒီတော့တာရီယပ်စ်လဲအိန်းရှင်အဖေကို쫓တာနဲ့ကောက်ပြစ်လိုက်တော့အိန်းရှင်ရဲ့မျက်နှာလဲမှန်ပြီးလဲကျသွားပါဗျ။ ကမာလီကတ e ာရီယက်စ်ကိုတနက်နေ့ပြစ်လိုက်ပြီးမှလည်းလွဲသွားခဲ့တာပေါ့ဒီတော့တာရီယက်စ်လည်းအိမ်ထဲကနေပြန်ပြီးထွက်ပြေးလာပြန်ပါလေအဲ့ဒီအချိန်မှာပဲပီနော့စ်ကတနက်တန်ကိုကြားသွားပြီးအိမ်ဘက်ကိုယောက်ချလာပါတယ်သူရောက်တော့ဒန်ယာယာပြီးထွက်သွားတဲ့အင်ရှင်နဲ့တန်းမီတိုးခဲ့ပါတယ်အင်ရှင်ကလည်းလူမဲကတကောင်သူတို့ရဲ့အိမ်ကိုလူဝင်ဖို့ဖြစ်တဲ့ဟိုဘက်ပြေးသွားတယ်ဆိုပြီးပြောလိုက်တာပေါ့ဒီလိုနဲ့ပီနော့စ်ကတာရီယက်စ်ကိုပြန်ဖမ်းမိသွားပြီးအိမ် OGC ကိုပြန်လာခဲ့ပါတယ်ပြန်လာတဲ့လမ်းမှာလည်းတာရီယက်စ်ကအလုတ်ပြုတ်သွားလို့အခုလိုမဟုတ်တာတွေရှောက်လုံးမဲ့အစားအလုတ်သေရှာပါလာပညာတာတက္ကသိုလ်ပြီးထပ်ပြီးပြောပြီးတွက်ပြေးဖို့စူးစမ်းပြန်ပါ တီရိုပီနော့စ်ကလည်းဒေါ်လာထွက်သွားပြီး 30S ကိုဂျိုးတွေတုပ်ပါသက်ကိုဂျိုးနှက်ချပြီးအခမ်းနဲ့ပိတ်ထားလိုက်ပါရယ်အဲ့ဒီအချိန်မှာပဲရဲတွေက 30S ကိုလိုက်ရှာနေပြီးသူတို့အင်အိုဂျီအနီကိုယောက်ချလာတာပေါ့စတန်လီဟာလည်းပီနော့စ်ကိုရဲတွေယောက်နေပြီးလို့ဒီကနေထွက်သွားဖို့လာပြောခဲ့ပါရယ်နောက်ပြီးစတန်လီကလည်း 30S ကိုလှုပ်ပစ်လိုက်ပါသူ့မှာတိုင်ယာမရှိရင်ရဲတွေကလည်းမင်းကိုပြည်တန်လျှော်ပေးမှာပါလို့ပီနော့စ်ကိုအကြံပေးခဲ့ပါရယ်ဒါပေမဲ့လည်းပီနော့စ်ကလက်မခံဘဲပန်ဖုတ်မဲ့တင်းလာနေသည့်ဆောက်ပြီးသူနင်းနာတာတွေအတွက်ရောကြီးပြန်ယူမယ်လို့ပြောခဲ့တာပေါ့ဒီလိုနဲ့ပီနော့စ်က 30S ဆီအချိန်တွေကိုလာကြည့်တော့အသက်ရှ မိုဟိုင်းနေတဲ့တာရီယက်စ်ကိုမြင်တော့ချက်ချင်းပဲကြိုးရီဖြီအသက်ပြောင်းရှူလို့ရအောင်အကူအညီပေးခဲ့ပါရည်။ဒီအချိန်မှာပဲစတန်လီကသူ့အဝိထုပ်ကိုထုတ်ပိုးပြီးဒီကနေထွက်သွားဖို့ပြင်မာတော့တယ်။ဒါပေမဲ့ပီနော့စ်ကတာရီယက်စ်ကိုဒီလိုအခြေအနေနဲ့မထားခဲ့နိုင်ဘူးဆိုပြီးတာရီယက်စ်ရဲ့ရင်ဘတ်ကိုထုပြီးအသက်ပြောင်းရှူလို့ရအောင်လှုပ်ပေးနိုင်ခဲ့ပါရည်။အဲဒီနောက်တော့ပီနော့စ်ကစတန်လီနဲ့တူတာရီယက်စ်ကိုသူ့ကားပေါ်တင်ပြီးဆေးရုံခေါ်သွားခဲ့ပါရည်။ဒါပေမဲ့ကန်ဆူဇောပဲလမ်းမှာကားပြတ်သွားတာပေါ့။ဒီတော့ပီနော့စ်လည်းတွေးတဲ့ကားကိုတာပြီးအကူအညီတောင်းလိုက်ရပါရည်။ သူကားဘော့ကလည်းလူမဲတကောင်ကိုတဲချလာတာလေမြင်哦ကားမောင်းတဲ့အမျိုးသမီးကကားမောင်းပြီးထွက်သွားခဲ့ပါတယ်ဒီလိုနဲ့ကုရရမဲသွားတော့페 נוസ് နဲ့ຕາຣຽສကိုဆေးໂຢတင်နိုင်ဖို့အကူအညီရအောင်လမ်းဘေးနေရာတွေကိုတန်းနေလိုက်ပစ်ခဲ့ပြီးအကူအညီတောင်းခဲ့ပါတယ်ခဏနေတော့ရဲတွေရောက်လာတော့မှပဲငါတို့ထွက်ပြေးကြမယ်သူ့ကိုထားခဲ့တော့မယ်လို့ပြောတဲ့စတန်လီရဲ့စကားအတိုင်း페 נוസ് ကထွက်ပြေးဖို့လုပီးမယ်ຕາຣຽສရဲ့အချိန်ကတပြေပြေဆိုးလာတာမလို့ထွက်မပြေးရဲပဲရဲကားလာတဲ့အချိန်နေဖို့ဆုံးဖြတ်လိုက်ပါတယ်ဒီတော့စတန်လီလည်းတယောက်တည်းပဲထွက်ပြေးလိုက်ရတာပေါ့အဲ့လိုနဲ့ရဲကားရောက်လာတော့페 נוസ് ကိုလက်နောက်ပစ်ခိုင်းထားခဲ့ပါတယ် ဒါပ ja ေမ hey ဲ ha, ့ Phenox ဘာတန်းအရှိနေတာကိုမြင်သွားတော့ Reyes ကအမင်းများမရှိပဲ Phenox ကိုတေးတဲ့အထိတန်းတန်းနဲ့ပြတ်တက်လိုက်ကြပါရဲလဲကျသွားတဲ့ Darius ကလည်း Barzaga တခေါက်မှပြန်မပြောခဲ့ပါဘူးတေးဆုံးသွားတဲ့ Phenox ကိုဂျီပြီးသူလဲဝန်းနေပြီးငိုနေတော့တာပေါ့အဲ့လိုနဲ့နောက်တစ်ခမ်းမှာတော့ Darius က Phenox ရဲ့မိန်းမဆီကိုသွားပြီးသူ့ကိုသူမိတ်ဆက်ပေးခဲ့ပါရဲအဲ့တော့ Marshall Stanley ပြောပြလိုအားလုံးကိုသိပြီးပြီလို့ပြောခဲ့တာပေါ့ဒီတော့ Darius ကပတ်စံလေးအပြေးထလာတဲ့ဆိုင်ကို Marshall ကိုပေးက Darius ကမင်းရဲ့မိသားစုအတွက်ပဲလို့ပြောခဲ့ပါရဲဒါပေမဲ့လည်း Marshall က Darius ကိုလက်မခံဘဲတက္ကရာပြန်ပိတ်လိုက်ပါရဲ turning คลีก็เลยกาหมองี้เปลี่ยนตัวได้ TAS ကိုလှမ်းကြည်ရင်လည်းဒီဇလန်းလေးကပြီးဆုံးသွားကြပါ रे ခင်ဗျာ